အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ PowerPoint presentation မှာပို့ချမဲ့အကြောင်းအရာပြောမဲ့အကြောင်းအရာတွေအများကြီးအတွက် slide တွေအများကြီးသုံးဖို့မလိုအပ်တဲ့เนาะအဲ့တော့ဒီ sliding deck လို့ခေါ်တဲ့ slide deck ကိုဘယ်လိုဖန်တီးမလဲဆိုတော့ဖန်တီးပုံအစဉ်စဉ်ကိုပို့ချမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမကတော့ကျွန်တော်တို့ blank slide တစ်ခုနဲ့စပါပဲအဲ့တော့ slide deck ကိုဖန်တီးဖို့အတွက်ပထမ rectangle တစ်ခုလိုအပ်မှာဖြစ်တဲ့အတွက် insert ribbon ကိုဝင်မယ် shapes ကိုဖွင့်ပြီးတော့ကျွန်တော်တို့ rectangle တွေမှာဒီမှာပထမတစ်ခုပေါ့နော် rectangle ဆိုတဲ့တစ်ခုကိုယူပါမယ် rectangle ရဲ့ size ကိုကျွန်တော်တို့ရှိနေတဲ့ slide ရဲ့ size နဲ့เนาะထပ်တူကြအောင်ဆွဲလိုက်မယ်เนาะအဲ့ဒါဆိုရင်သူက slide ရဲ့ size နဲ့ rectangle ရဲ့ size နဲ့အတူတူပဲနောက်ထပ် menu ပုံစံပေါ့เนาะကျွန်တော်တို့ကrectangle တစ်ခုထပ်ယူမှာဖြစ်တဲ့အတွက်မူလရှိနေတဲ့ rectangle ကိုအလယ်လောက်ကိုရွှေ့ထားလိုက်မယ်ပြီးတော့နောက်ထပ် rectangle တစ်ခုထပ်ယူမယ်ဆိုရင်လည်းနော် insert ribbon ရဲ့ shapes ကိုဖွင့်ဒုတိယတစ်ခုကိုကျတော့ကျွန်တော်တို့က rounded corner ပေါ့နော် corner လေးတွေလုံးနေတဲ့တစ်ခုကိုယူမှာဖြစ်တဲ့အတွက် rectangle ထဲမှာ rounded corner ကိုယူမယ်အဲ့တော့ဒီမှာ rounded corner ဆိုတဲ့ rectangle ရဲ့ size ကိုတော့မိမိလိုသလောက်ဆွဲလိုက်မယ်ပေါ့လေအဲ့တော့သူ့မှာကကျတော့ rounded corner ဖြစ်တဲ့အတွက် corner လေးတွေကိုလိုသလို control လုပ်လို့ရတဲ့ Y on button လေးပါတယ်เนาะအဲ့တော့မိမိစိတ်ကြိုက်ပုံစံလာဒါညှိလို့ရတယ်ချိန်လို့ရတယ်ပေါ့လေပြီးတော့မှကျွန်တော်တို့ကဒီ shape အကြီးကြီးနဲ့ပေါင်းမှဖြစ်တဲ့အတွက်เนาะတော့ shape ပေါ်မှာမိမိလိုအပ်တဲ့နေရာမှာပထမတင်လိုက်မယ်အဲ့ shape နှစ်ခုကိုပေါင်းမှဖြစ်တဲ့အတွက်ပထမဒါ shape နှစ်ခုကိုတွဲလို့ shift key ကိုဖိထားနှစ်ခုလုံးကိုကလပ်ပြီးတော့ select မှတ်လိုက်မယ် shape နှစ်ခုကတွဲလို့ select မှတ်ထားတဲ့အချိန်မှာ format ribbon shape format ribbon ရဲ့ဟိုရှိမှာ mark shape ရှိတယ်တစ်ချက်ဖွင့် union နဲ့ပေါင်းလိုက်မယ် union ကိုတစ်ချက်ကလပ်လိုက်တဲ့အခါမှာနော်နှစ်ခုတွဲရဲ့ select မှတ်ထားတယ်ဆိုနှစ်ခုလုံးက shape တစ်ခုတည်းဖြစ်သွားပြီအဲ့တော့နေရာရွှေ့မယ်ဆိုရင်လည်းသူကတစ်ခုတည်းဖြစ်တော့တာပေါ့နော်ဒီလိုပြောချင်တာအဲ့တော့ဒီ shape ကိုတော့လိုအပ်တဲ့ format တစ်ခါတည်းပေးမယ်ဆိုရင် shape ပေါ်မှာ right click ခေါက် shortcut menu ကြလာတယ်အဲ့ဒီမှာ format shape ဆိုတဲ့ command ပါတယ်တစ်ချက်ကလပ်အဲ့တော့ဒီမှာဆိုရင် format shape ဆိုတဲ့ panel ပွင့်လာပါတယ်အဲ့ဒီ panel မှာသူက shape option ဆိုတဲ့အပိုင်းကိုဝင်ရမယ်เนาะသူက text ကိုလည်း format လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့အခုဝင်ထားတာကတော့ shape option ဆိုတဲ့အပိုင်း shape ကို format လုပ်ပဲပေါ့အဲ့ဒီမှာပထမ fill and line ဆိုတဲ့အပိုင်းမှာline color เนาะ line color ကိုပြင်မှာဖြစ်တဲ့ line ကိုတစ်ချက်ဖွင့်သူကတော့ဒီမှာ solid line ကိုရွေးထားတယ် solid line မှာကျွန်တော်တို့ကဒါ white ကိုပဲယူလိုက်မယ် width ကိုတော့2 point လောက်ထားလိုက်မယ်ဒါက line အတွက်ဆိုရင်ရပြီနောက်တစ်ချက်ကကျွန်တော်တို့ fill မှာ fill color ကိုဖွင့်เนาะ fill မှာကကျတော့ solid fill ကိုပဲရွေးထားတယ် color ကိုဖွင့်လိုက်တဲ့အခါမှာဒီနေရာမှာကျွန်တော်တို့ကကျွန်တော်လာတင်ထဲမှာပို့ချနေတဲ့ Word Excel PowerPoint အတွက်ပို့ချမှာဖြစ်တဲ့အတွက် Word ဆိုရင်လည်း Word color Excel color PowerPoint color เนาะ Power BI color စသဖြင့်ဒီ color တွေကကျွန်တော်ကလာတိကျယူထားတာရှိတယ်အဲ့တော့အဲ့ဒီ color တွေမယူတတ်သေးဘူးဆိုရင်ရှေ့သင်ခန်းစာအဆက်ဆက်မှာเนาะအဲ့တော့ဒီ image တွေကနေပြီးတော့ဟာလာ eyedropper နဲ့ဒီ eyedropper ကိုသုံးပြီးတော့ဒီလို color တွေကိုဘယ်လို copy ကူးရမလဲဆိုတာပြောထားတာရှိတယ်เนาะဒီမှာတော့ကျွန်တော်တို့ပထမတစ်ခုက Word အတွက်ဆိုရင်ဒီ shape ကို Word color ပေးလိုက်မယ်ဒါဆိုရင် Microsoft Word color အတိုင်းပဲရတယ်ပေါ့မိမိလိုအပ်တဲ့ color ထည့်လို့ရပါတယ်เนาะပြီးတော့မှကျွန်တော်တို့အဲဒီ shape ကို select မှတ်ထားသေးပဲဒီမှာကျတော့ effect ပိုင်းကိုဝင်ပြီးတော့ shadow မှာကျွန်တော်တို့က distance ကို5 point လောက်ထားလိုက်မယ် angle ကတော့90 degree ဆိုရတယ်အခြားမပြင်တော့ဘူးဒါဆိုရင်ဒီအောက်ခံ shape ကြီးအတွက်ကအဆင်ပြေသွားပြီဆိုပါတော့နောက်ထပ်ကျွန်တော်တို့က menu အတွက် text တွေထည့်ဖို့လိုသေးတာဖြစ်တဲ့အတွက်နောက် insert ribbon ရဲ့ဟိုနောက်မှာရှိတဲ့ text section ကိုဝင် text box ယူလိုက်မယ်နောက်တစ်ချက်လည်း text box ရဲ့ size ကိုမိမိလိုအပ်တဲ့ size ဆွဲလို့ရတယ်အဲ့တော့ home ribbon ကိုဝင်ပြီးတော့ကျွန်တော်တို့ကဥပမာဆိုပါတော့ဗျာ font ကတော့ Arial ကိုယူလိုက်မယ်ပေါ့font ရဲ့ size ဆိုရင်ဆိုပါတော့ကျွန်တော်တို့က28လောက်ယူလိုက်မယ်bold ထည့်လိုက်အောင်မယ် shadow ထည့်လိုက်အောင်မယ်စသဖြင့်เนาะ font color ကိုတော့ကျွန်တော်တို့ white color ပေးလိုက်မယ်နောက်ပြီးတော့ alignment မှာ center align ထည့်လိုက်မယ်စသဖြင့်လိုသလိုပြင်လိုက်တယ်ပြီးတော့ပထမတစ်ခုကတော့ word ပေါ့လေဆိုတော့ဒီ text box ကို select မှတ်ပြီးတော့เนาะကျွန်တော်တို့က rotate လုပ်ဖို့လိုတာဖြစ်တဲ့အတွက် text box ကို select မှတ်ထားတဲ့ format ကိုဝင်เนาะ
အဲ့တော့ arrange section မှာရှိနေတဲ့ rotate မှာဒီမှာ rotate left 90 degree လို့ပြောလိုက်မယ်ဆိုရင်ဒါက rotate လှည့်လိုက်တာပြီးတော့မှ text box ကိုလိုတဲ့ size ပြင်ပြီးတော့เนาะကျွန်တော်တို့ဒီမှာ shape မှာပေါင်းထားတဲ့ menu နေရာလေးမှာဒါနေရာချလိုက်မယ်ဆိုပါတော့အဲ့တော့ဒီမှာကတော့ Microsoft Word အကြောင်းပြောမယ်ဆိုရင် Word အတွက်လိုအပ်တဲ့ image တွေအခြား text တွေလိုသလိုထည့်လို့ရတယ်ကျွန်တော်တို့ဒီမှာပို့ချချက်ဖြစ်တဲ့အတွက် page ရှင်နေမှာကြောက်လို့အခြားမထည့်တော့ဘူးအဲ့တော့ text အချို့ပဲထည့်လိုက်မယ်ပေါ့เนาะအဲ့တော့ text ကိုမိမိလိုသလို format ပြင်လို့ရပါတယ်Okay ဒီမှာဆိုရင်ကျွန်တော်တို့က Word အတွက်ဒီမှာ text အချို့ထည့်ထားတယ် Word ဆိုတဲ့ menu လည်းရှိတယ် shape လည်းရှိတယ်အားလုံးကို Control A နဲ့ဆက်လက်မှတ်လိုက်မယ်เนาะပြီးတော့မှ group ဖွဲ့မှာဖြစ်တဲ့အတွက် Control G ကိုနှိပ်လိုက်တဲ့အခါမှာဒီ slide ပေါ်မှာမြင်နေရတဲ့เนาะအဲ့တော့ object အားလုံးကအလားဒါအုပ်စုတစ်ခုတည်းဖြစ်သွားပြီเนาะဒါပထမအရေးကြီးပါတယ်image တွေပိုင်းလဲ image တွေအားလုံးကိုကျွန်တော်တို့ဆက်လက်ပေါင်းမှတ်လိုက်တာเนาะတွဲလို့မှတ်လိုက်တာနော်ပြီးတော့မှကျွန်တော်တို့က animation ထည့်တော့မယ်ဒီဥပမာ animation ကိုသုံးမယ်ဆိုတော့ animation ကိုဘယ်နေရာကစပြီးတော့ထည့်ချင်တာလဲကျွန်တော်တို့ကဒါ slide ပုံစံလေးလာချင်တာဗျာ slide deck ပုံစံမျိုးပေါ့အဲ့တော့ကျွန်တော်တို့ကဒီပေါင်းထားတဲ့ object တွေပေါင်းထားတဲ့ shape ကြီးကိုစမှတ်လိုချင်တဲ့နေရာလောက်မှာပထမနေရာချထားလိုက်မယ်နော်မိမိလိုအပ်တဲ့နေရာမှာနေရာချလိုက်မယ်ပြီးတော့မှကျွန်တော်တို့က animation ထည့်မယ်ဆိုတော့ဒီ group တစ်ခုလုံးကို select မှတ်ထားတယ်เนาะကျွန်တော်တို့ animation ribbon ကိုဝင် animation မှာဒီမှာ drop down ကိုဖွင့်လိုက်တဲ့အခါမှာ line animation ကဒီမှာမမြင်ရဘူးဟိုအောက်ကို scroll နဲ့သွားဟိုအောက်မှာကျတော့ကျွန်တော်တို့က line ဆိုတဲ့တစ်ခုရှိတယ်အဖြောင်လေးပဲเนาะအဲ့တော့ line ကိုရွေးလိုက်မယ် effect ကိုပြင်ဖို့လိုတာဖြစ်တဲ့အတွက် animation effect ကိုဝင်ဒီမှာကျတော့ကျွန်တော်တို့ right ကိုသွားနေတာဆိုတော့ right ပေါ့စသဖြင့်နော်ဒါဆိုရင်သူကဘယ်ကနေပြီးတော့ညာကိုရွေ့သွားမယ်သို့တော်လည်းပဲကျွန်တော်တို့ကချုပ်ပြင်ဖို့လိုတာလေးတွေရှိသေးတယ်ဆိုတော့ animation arrow လေးမှာအစိမ်းရောင်ကစမှတ်အနီရောင်ကဆုံးမှတ်ပေါ့အနီရောင်ကိုဆက်လက်မှတ်ပြီးတော့ကျွန်တော်တို့ကဘယ်အထိရွေ့ကျင်တာလဲဆိုတာ mouse နဲ့ drag ဖိဆွဲလို့ရတယ်ဆိုတော့ဒီ slide ရဲ့နော်အဲ့တော့ဟိုဘက်အစွန်အထိပဲရွေ့ပါစသဖြင့်ဒါကျွန်တော်တို့လိုသလိုချိန်လို့ရတယ်နော်ဒါဆိုရင်ကျွန်တော်တို့ဒါလေးကိုတစ်ခုတည်းကို run ကြည့်အောင်ဆိုတော့ keyboard က F5 ကိုနှိပ်သို့မဟုတ်ရင်လည်းဒီမှာstart from beginning button ကိုစပြီးတော့နှိပ်ပြီးတော့ run ကြည့်မယ်ဆိုရင်ဒီလိုမြင်ရမယ်ပေါ့အဲ့တော့ဒါပဲသူကဒါဆိုရင်ရသွားပြီလို့ပြောလို့ရတယ် escape ကိုနှိပ်ပြီးတော့ normal view ကိုပြန်လာလိုက်မယ်အခြားကျွန်တော်တို့ကဒါ excel တို့เนาะနောက်ပြီးတော့ PowerPoint တို့ဟာလာ Power BI တို့အတွက်လည်းအလားတူလုပ်သွားရုံပဲဆိုတော့လွတ်တဲ့နေရာကိုတစ်ချက်လက် copy paste ယူမှာဖြစ်တဲ့အတွက်ကျွန်တော်တို့အခုလက်ရှိနေတဲ့နော်အဲ့တော့ဒါပေါင်းထားတဲ့ object အားလုံးကိုတစ်ချက်ကလက်ပြီးတော့ဆက်လက်လိုက်မယ်ပြီးတော့မှ control D ကိုနှိပ်လိုက်မယ်ဆိုရင်သူကဒါတစ်ခုလုံး copy ကူးလိုက်တာအားလုံး copy ကူးလိုက်တာနော်အဲ့တော့ဒါ shape ကိုတစ်ထပ်ထည့်ကြအောင်လိုတဲ့နေရာမှာထားဗျာကျွန်တော်တို့က shape color ကိုပြင်ဖို့လိုတာဖြစ်တဲ့အတွက်အခု select မှတ်ထားတဲ့တစ်ခုကိုနောက်ထပ် select တစ်ခုတစ်ချက်ပြန်မှတ်လိုက်တဲ့အခါမှာ shape တစ်ခုတည်းကို select မှတ်ထားတော့တာအဲ့ဒီအခါမှာကျွန်တော်တို့က format panel ကိုပြန်ဝင်เนาะအဲ့တော့ fill color မှာ excel color ပေးလိုက်မယ် excel เนาะပြီးတော့မှကျွန်တော်တို့က text တွေကိုလိုသလိုပြင်လိုက်မယ်ဆိုပါတော့ဒါဆိုရင် excel အတွက်ပြီးပြီဆိုပါတော့လွတ်တဲ့နေရာကိုတစ်ချက်ကလက်เนาะနောက်ထပ် copy ထပ်ကူးမယ်အဲ့တော့တခုသိရမှာက copy ကူးလိုက်တဲ့အခါမှာ animation တွေပါတခါတည်းပါလာတာကိုเนาะအဲ့တော့သိရပါမယ် animation ထည့်ထားတယ်ပထမတစ်ခုကအဲ့တော့ copy ကူးလိုက်ရင် animation တွေပါအားလုံးပါလာတယ်ပေါ့အဲ့တော့ဒီမှာ excel ကိုတစ်ချက်ပြန်ပြီးတော့เนาะအဲ့တော့ဒီ group လိုက်ပေါင်းထားတာကိုတစ်ချက်ပြန် select ပြီးတော့ control D ကိုနှိပ်တဲ့အခါမှာနောက်ထပ်เนาะအဲ့တော့ဒါအုပ်စုဖွဲ့ထားတဲ့ object တွေရခဲ့တယ်ပေါ့เนาะသူမှလည်းကျွန်တော်တို့ကလာဒါ slide ပေါ်မှာလိုတဲ့နေရာကိုချပြီးတော့အဲ့ဒီ shape ပေါ်မှာနောက်ထပ်တစ်ချက်ကလက်ဒါဆိုရင် shape တစ်ခုတည်းကို select မှတ်ထားတာသူ့အတွက်ကတော့ကျွန်တော်တို့က PowerPoint အတွက်ဖြစ်တဲ့အတွက် PowerPoint color ပေးလိုက်မယ်အဲ့တော့ text တွေကိုလည်းเนาะလိုသလိုပြင်မှာပေါ့လွတ်တဲ့နေရာကိုတစ်ချက်ကလက်နောက်ထပ်တစ်ခုလိုသေးတယ်ကျွန်တော်တို့ကเนาะဒီ PowerPoint ကိုတစ်ချက်ပြန်ပြီးတော့ collect လိုက်မယ် group လိုက် select မှတ်ထားတယ် control D ကိုနှိပ်လိုက်တဲ့အခါမှာနောက်ထပ် object အုပ်စုတစ်ခုပေါ့လေအဲ့တော့ဒီမှာကကြတော့လဲကျွန်တော်တို့က shape ပေါ်မှာတစ်ချက်နောက်ထပ်ပြန်ပြီးတော့ collect ရတယ်ဒါဆို shape တစ်ခုတည်းကို select ထားတာသူ့အတွက်ကတော့ကျွန်တော်တို့ Power BI ဖြစ်တဲ့အတွက်ကျွန်တော်တို့ Power BI color ပေးလိုက်မယ်เนาะ text တွေကိုလည်းလိုသလိုပြင်လိုက်မယ်ပေါ့စသဖြင့်ပေါ့လေကျွန်တော်တို့ကเนาะအဲ့တော့ text တွေ image တွေပိုင်းလဲ image တွေကိုလိုသလိုပြင်လိုက်မယ်ဆိုပါတော့
အဲ့တော့နောက်ဆုံးအဆင့်တစ်ခုကတော့အင်မတန်ရေးပါတယ် alignment နော် alignment ကတော့ရေးပါတယ်လို့ပြောရမယ်ဆိုတော့ဒီမှာ shape တွေကအုပ်စုဖွဲ့ထားတာတွေရောအများကြီးပဲဆိုပါစို့ဒီမှာကတော့အုပ်စုတောင်၄ခုရှိတယ်ဆိုတော့သူတို့ကို align ကတညီတညာလေးဖြစ်ဖို့ဆိုရင်ဒီမှာ control A နဲ့အားလုံးကိုဆက်လက်မှတ်လိုက်မယ်ဒါဆိုရင် group ၄ခုလုံးကိုဆက်လက်မှတ်ထားတယ်နော်ပြီးတော့မှကျွန်တော်တို့က format ribbon ကိုဝင် range section မှာရှိနေတဲ့ align ကိုဖွင့် align မှာကျွန်တော်တို့ကသူကhorizontally သူကစီထားတာဖြစ်တဲ့အတွက်တစ်ခုနဲ့တစ်ခုအကွာဝေးညီစေဖို့ distribute horizontally ကိုတစ်ချက်နှိပ် align ကိုပဲပြန်ဖွင့်เนาะဒီမှာ align middle ကိုတစ်ချက်နှိပ်ဒါဆိုရင်လုံးဝเนาะ alignment ကညီသွားပြီဒီလိုစနစ်တကျပြင်ဆင်ပြီးပြီဆိုရင် slide show ကိုစပြီးတော့ run လို့ရပြီဆိုတော့ဒီမှာ keyboard က F5 ကိုနှိပ်ပြီးတော့ slide show ကိုစလို့ရပြီအဲ့တော့ဒီမှာ next button ကိုတစ်ချက်နှိပ်လိုက်ရင် Microsoft Word အကြောင်းပြောမယ်ပေါ့ကျွန်တော်တို့စီစဉ်ထားတဲ့အတိုင်းပဲเนาะ animation က run သွားတယ်အဲ့တော့ဒီဘက်နောက်တစ်ခုကတော့ next ကိုနှိပ်လိုက်ရင် Excel အကြောင်းပြောမယ်ပေါ့နောက်ပြီးတော့ဒါ next ကိုနှိပ်ရင် PowerPoint နောက် next ကိုနှိပ်ရင် Power BI စသဖြင့်เนาะကျွန်တော်တို့က sliding deck ကို PowerPoint မှာဒီလိုပြင်ဆင်လို့ရပါတယ်เนาะ